င်္ဂလာပါဒီနေ့အတွေ့ရတော့ what channel ပတ်သက်တဲ့ skin care အကြောင်းလေးတွေကိုမေးဖို့အတွက်ဆရာကိုဖိတ်ခေါ်ထားပါတယ်ဆရာမိတ်ဆက်ပေးပါခင်ဗျာကျွန်တော်ကတော့ cleaning the skin အရေးကြီးတဲ့အနာပါစင်ကတော့ရည်ရွယ်ဖြစ်ပါတယ်ဆရာကိုဖိတ်ခေါ်ထားပြီးတော့ဒီလိုမျိုးလူငယ်တွေပဲဖြစ်ဖြစ်လူကြီးတွေမှာပဲဖြစ်ဖြစ် what channel ပောက်တဲ့အသားရဲ့အတွက်ဘယ်လိုမျိုး skin care တွေလုပ်သင့်လဲဘယ်လိုမျိုးစောင့်ရှောက်ရှောက်လေးတွေကိုအမင်းများရဲ့မိခွန်းလေးတွေကိုအကြီးကဆရာနဲ့ cleaning section လေးလုပ်ဖို့အတွက်မိခွန်းလေးတွေထုတ်ထားဖြစ်ပါတယ်အားလုံးပဲအစစ်ဖြစ်ပြီဆိုရင်စားလိုက်ကြအောင်နော်အဲ့ဆိုဆရာမိခွန်းနံပါတ်1အနေနဲ့ကမျက်နှာမှာဆိုရင်ပါးတွေထက်နှစ်ဖူးမှာဝက်ချန်တွေပူပြီးတော့ထွက်တတ်တယ်ပေါ့နော်အဲ့နှစ်ဖူးကဝက်ချန်တွေကဘာဖြစ်လို့ထွက်တာလဲထွက်လာရောဘယ်လိုဖြေရှင်းရမလဲဟုတ်ကဲ့အဲ့တော့ပထမဆုံးပြောချင်တာကဝက်ချန်ထွက်တာကမျက်နှာအစီအစဉ်နဲ့ပတ်သက်မှုရှိတယ်အဲ့ဒီအတွက်မျက်နှာအစီပူပြန်တဲ့တည်ဆုံမှာရှိနေတဲ့နှစ်ဖူးနှစ်ခေါက်နေကြည့်လို့နေရာတွေတခြားနေရာတွေစာရင်ဝက်ချန်ပူထွက်တတ်တာနောက်တစ်ချက်ကကြတော့ကျွန်တော်တို့သပင်ပေါက်ထတာဥရေပြအစီအစဉ်နဲ့ပတ်သက်တယ်ဗျအဲ့တော့ဥရေပြအစီအစဉ်နေတဲ့သပင်တွေကနောက်မှုံပြီးပေါက်ထနေတဲ့သပင်တွေနှစ်ခုကိုကြာမှာဆိုပြီးသူကြည့်ရနေမှာကျွန်တော်တို့ဝက်ချန်တွေပေါက်နိုင်တယ်နောက်ဆုံးတစ်ချက်ကကြကျွန်တော်တို့သုံးနေတဲ့ hair product တွေအများကြီးဆိုင်နေဗျတော့ကြားလေးကြီးဆိုရင်ကျွန်တော်တို့ဒီသပင်ပုံမင်းမှုအတွက် hair gel သုံးတတ်ကြတယ်နော်ပြန်လာတဲ့အခါမှာကျွန်တော်တို့ခေါင်းလေးထားမရှုံဘူးဒီတိုင်းထားမယ်ဆိုရင်ချွေးရည်နဲ့စီးကြမှာဆိုပြီးကြည့်ရနေရမှာကျွန်တော်တို့ကဝက်ချန်ဖြစ်နိုင်တယ်ပုံကြီးတူရဲ့ main key ကျွန်တော်တို့သပင်ဆိုးရယ်သပင်ဖြောင်းရယ်သပင်ကောက်ဒါလေးကိုကြာခဏလောက်ကြရယ်အဲ့တော့ chemical ဆင်းနဲ့ကြည့်နေလို့သပင်ဆန်ဆက်နေရတယ်မှာကျွန်တော်တို့ဝက်ချန်လေးပြောက်အဲ့တော့ဟိုအကြံပေးချင်တာက main key တွေသပင်ဆိုးတာဖြစ်စေဖြောင်းတာဖြစ်စေတို့ဒီဖြောင်းပြီးကာကတပတ်အတွင်းမှာဆိုသပင်နဲ့မျက်နှာကိုကြည့်အောင်ပိုကောင်းလို့အာမိခွန်းနံပါတ်1အနေနဲ့ကြာတော့ဆရာအဲ့လိုအဝက်ချန်ပေါက်ဖြစ်တဲ့အသားရည်မျိုးဆိုလို့ရှိရင်ဘယ်လိုမျိုး skin care လေးလုပ်တယ်ဟုတ်ဝက်ချန်ပေါက်တဲ့အသားရည်မျိုးဆိုရင်သူရွေးချယ်တဲ့ skin care product ကဝက်ချန်အတွက်ထုတ်ထားတဲ့ product ကိုရွေးချယ်တင်တယ်ပေါ့နော်။ဟောဝက်ချန်သမားတွေမှာအဓိကအရင်းဆုံးအချက်ကကျင်းစင်းလုပ်တာ။အဲ့တော့ makeup သမားတွေဆိုရင် makeup ရင်းပြီးတော့အင်ဂျင်လာတာနဲ့ makeup ကိုချက်ချင်းဖြတ်တင်တယ်။ဖြတ်တဲ့နေရာမှာကျွန်တော်တို့ပုံမှန်သုံးနေကြ facial foam တော့လုံးမလုပ်တော့ဘူးဗျ။ဟောတော့ makeup မှာအစီပါတယ်။အဲ့ဒီအစီကတမန်ရည်နဲ့မပြောဘူးပေါ့နော်။အဲ့တော့ makeup ကိုဖြတ်မဲ့အချိန် makeup မဟုတ်ဘူးပေါ့။အစ်မကြီးသုံးပေးဖို့ဆိုတာ။ဟောဖြစ်နိုင်ကျွန်တော်ကတုံလာတဲ့သုံးနေတယ်အမေမိမိသားကြီးကနည်းနည်းလေးစမ်းသပ်ဖြစ်တယ်ဆိုရင်တော့ Echo Home Free တုံလာကိုရွေးချယ်ပြီးတော့သုံးခဲ့တယ်။ပြီးတော့ကျွန်တော်ကမြင်ကြတယ်။ဟိုဝက်ချန်သမားကြီးဆိုရင်ဒါ Water စာသုံးလို့ရတာ။တကယ်ကသုံးလို့ရတယ်။သုံးနေသုံးတယ်။အမေရွေးချယ်ရဲ့နေရာမှာအစီမဲတဲ့ White Free Water စာဒါမှမဟုတ်ဝက်ချန်သမားကြီးထုတ်ထားတဲ့ Water စာကိုရွေးချယ်တယ်။ဟို Sangre ဆိုပုံလေးတစ်ပေါက်ပဲဝက်ချန်မထွက်တဲ့ Land Company ချက်နဲ့ဟို Sangre ကိုလည်းရွေးချယ်ခံရမှာ။ဟုတ်ကဲ့အော်ဆရာနောက်တစ်ခုကကြတော့ဒီမှာဆိုလို့ရှိရင်မျက်နှာမှာဝက်ချန်တွေတိတ်မတွေ့ပါဘူး။ဒါပေမဲ့လို့ကြောတွေဘာတွေမှာဝက်ချန်ထွက်တတ်တယ်။အဲ့ဒါကြတော့ဘာဖြစ်လို့လဲ။နော်ဟုတ်။အဲ့ဒါကကျွန်တော် theoretically ပြောပြနေစောဝက်ချန်လာပြီ။ဝင်းချင်းပေါက်ရှိရဲ့နေရာတိုင်းမှာပေါက်တယ်။အဲ့တော့ဝင်းချင်းပေါက်မရှိရဲ့ဒါပေါ်ဝါချေပေါ်ရမယ်လို့ဒီကုန်လုံးမှာဝက်ချန်ပေါက်နိုင်စောသဘောပဲ။ဒါပေမဲ့အများစုကကျွန်တော်မျက်နှာမှာပေါက်ကြတယ်။ပြီးတော့နောက်ပိုင်းမှာရင်ဘက်ကြောဓာတ်မောင်ဒီလိုနေရာမှာပေါက်ကြတယ်။အဲ့တော့ဟိုမျက်နှာမှာပေါက်တဲ့ဝက်ချန်နဲ့ကိုယ်လုံးမှာပေါက်တဲ့ဝက်ချန်တကယ်တော့အကျန်းများတူတူပဲပေါက်တဲ့အကြောင်းရင်းအားဖြင့်တူတူပဲဒီဟော်မုန်းဝင်ရင်တို့ဝင်းကြီးပေါက်ပြီးဖိတ်ဖြစ်သွားပါဘို့ဒါပေမဲ့ကိုယ်လုံးပေါက်တဲ့ဝက်ချန်သမားတွေကိုကျွန်တော်ကြည့်နေဆိုရင်ဂျင်ဆော့ရဲ့ပူတွေချွတ်ချွတ်များရဲ့ပူတွေမှာပူပြီးတော့ဖြစ်နေတာတော့အကြောင်းရင်းအားဖြင့်ကျွန်တော်တို့ထွေးဆိုဝက်ချန်တွေကိုအကြာကြီးဝက်တဲ့အခါမှာတတိယပူပေါက်လို့ဆိုတဲ့သဘောပေါ့နော်နောက်တစ်ခုတစ်ခုရှိရက weight gain အတွက်ဂျင်ဆော့နေတဲ့လူတွေမှာကျွန်တော် protein shake တွေထောက်ထားတယ်ဟိတ် protein shake မှာပါ key protein ကလည်းဘောရီအကင်းကိုပူဖြစ်စေတာဟုတ်ပါဘူးအဲ့နောက်မိကုန်းလေးအနေနဲ့ကကျတော့အဲ့လိုဝက်ချန်ပေါက်ရတဲ့တကယ့်အကြောင်းရဲ့ပေါ့နော်ဟုတ်ပြီးရင်အေးဝက်ချန်ပေါက်တာအသက်အရွယ်နဲ့ဆိုင်ဆိုင်တာနော်ဟုတ်ပြီအတော့ကျွန်တော်ကဝက်ချန်အဓိကပေါက်ရတဲ့အကြောင်းရင်းကတော့ဖေးသားပုံမူငြိမ်တဲ့အခါမှာဖြစ်တာပဲတော့ဖေးသားပုံမူငြိမ်မှုဆိုရင်ကျွန်တော်ဝင်းကြီးပေါက်ကြီးရဲ့အစီအစဉ်ပုံထက်ဒီဝင်းကြီးပေါက်လေးတွေကပိတ်ပြီးတော့အစီလေးတွေဖြစ်လာပြီးတော့နောက်တစ်ခုညီမလေးမိကုန်းကဝက်ချန်ပေါက်တာကအသက်အရွယ်နဲ့ဆိုင်တာလို့ဆိုင်နေပြီအဲ့တော့ညာတော့အပြင်အိုးဟော်မုန်းတွေရဲ့ငယ်ရွယ်တွေမှာပုံပြကြတယ်။အဲ့တော့ယောက်ျားလေးဆိုကျွန်တော်ကငယ်တဲ့အချိန်15လောက်မှာပေါက်တယ်။20လောက်ရှိဘူး။ဝက်ချန်ကြီးဆိုးရကြ။20လောက်ပိုင်းမှာသူကဝက်ချန်ထွက်လာငယ်သွား။မိကြီးကြောင့်ဟို20လောက်မှာစားပေါက်တယ်။သူက30 35လောက်ကြီးဝက်ချန်ကပေါက်တယ်ကျွန်တော်တွေ့ရတယ်ဗျ။အာအဲ့ဆိုရင်အကျိုးမိခွန်းနံပါတ်5နောက်ဆုံးမိခွန်းလေးထားလိုက်ပါ။နံပါတ်5မိခွန်းကတည်းကအဲ့လိုဟော်မုန်းမငြိမ်တာဖြင့်တခြားအဲ့လိုဝက်ချန်ကိုပိုဆိုးစေတဲ့အကြောင်းရင်းတွေကပါလား။ရှိလား။နော်ဟုတ်ပါဘူး။ကျွန်တော်တို့ကအမြင်ပြောတယ်ဒါပူပြီးဟော်မုန်းမကြည့်လို့ဒါဝက်ချန်ကဖြစ်တာပေါ့။ဒါတွေမကဘူးကျွန်တော်ပြင်ပကျွန်တော်တို့ရဲ့နေထိုင်မှု lifestyle ကြောင့်ဝက်ချန်ပိုဆိုးစေတာမျိုးရှိတယ်။အစားသုံးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ကျွန်တော်တို့အငန်းအရန်စားတယ်အဆက်ရန်စားတယ်ပင်နေစားရစားမယ်။အားမို့ရင်ဝါနုတ်ချောကလက်စီတိုရီအလွန်ကြိုစားရင်ဒါကဝက်ချန်ကပိုထွက်ပါပဲ။
看你都没找到完满屋的东西，他们说完全没，我钱都赚得来。那如果有满屋嘛，非必是你家啦，那么我听到了，一别表第一，一年几年说一年大家来，我钱我不收钱的，不赚钱的。你我钱包的，我钱包的，然后人人们刷我，你不得在里面开屋的东西。今天咯，一个月是要配个币咯，一个月我钱包里的零元、零钱的嘛，没钱收起的，没管理的，一个家，没管理的特别咯，是要配个币咯，没必要去办的。阿拉买的时间里有钱，再加我们有钱，那另外都没有来买的。阿拉我今天买的都是来办，得哒。